မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Excel အသုံးပြုပြီးတော့ Bouncer Design တစ်ခုဖန်တီးပြသွားမှာဖြစ်ပါတယ်အဲ့တော့ download ဆွဲထားတဲ့ exercise file တွေကနေပြီးတော့ Excel Invoice ဆိုတဲ့ file လေးကိုဖွင့်ပါမယ်ဒါကြတော့ online shop တစ်ခုအတွက်ကိုမှ Bouncer Design လေးဆွဲထားတာပေါ့နော်ဒီမှာဆိုလို့ရှိရင် Sunshine Online Shop Cosmetic and Beauty Accessories ဆိုပြီးတော့ထည့်ထားတယ်ပြီးရင်ဒီအောက်က ဖုန်းနံပါတ်တို့ email တို့ရဲ့အရှိမဆိုလို့ရှိရင်အခုလိုမျိုး symbol လေးတွေထည့်ထားတာပေါ့နော်ပြီးရင်နားလေးကဒါ logo တစ်ခုပါမယ်ပြီးသွားပြီဆိုလို့ရှိရင်တော့အောက်ဘက်မှာဒါကတော့ customer ရဲ့ information ပေါ့နော်သူတို့ရဲ့ name ရဲ့ address ရဲ့ ဖုန်းနံပါတ်ရဲ့ပါမယ်ဒီမှာဆိုလို့ရှိရင်တော့ဒါ order ID နဲ့ order မှာတဲ့ရက်စွဲပါမှာပေါ့နော်ပြီးရင်ဒီအောက်ဘက်မှာဆိုလို့ရှိရင်ဒါနံပါတ်စင်လေးတစ်ခုတက်လိုက်မယ်5ဆိုပြီးတော့တက်လိုက်မယ်ပြီးတော့ keyboard က tab key တစ်ချက်နှိပ်မယ်ပြီးရင်ဒီက drop down list လေးကိုသုံးပြီးတော့မှဒါကုန်ပစ္စည်းပေါ့နော် customer order မှာတဲ့ပစ္စည်းတစ်ခုရဲ့ကုန်နံပါတ်ကိုထည့်လိုက်မယ်ထည့်လိုက်တာနဲ့ဘာပစ္စည်းလဲပြီးတော့ဈေးနှုန်းကဘယ်လောက်လဲဆိုတာကဒါ auto ကျလာတာပေါ့နော်ဒါဒီလိုမျိုးကျဖို့အတွက်က function လေးနဲ့သုံးထားတယ်ပြီးသွားပြီဆိုရင်ဒီမှာ quantity အခုရေအတွက်ပေါ့နော် customer ဘယ်နှခုမှလဲဆိုရင်4ခုဆိုပါစို့ရေးပြီးတော့ enter နှိပ်ချလိုက်တယ်ဆိုရင်ဒီမှာ total ကဘယ်လောက်လဲပေါ့ဒါလေးတွက်ထားတယ်ပြီးဒီအောက်ဘက်မှာဆိုလို့ရှိရင်ဒါစုစုပေါင်းပေါ့နော် customer total ကဘယ်လောက်ပြီးအဲ့ဒီမှာ discount ကဘယ်လောက်ရှိတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် discount 10%ခိုင်နှုန်းဆိုတော့ဒါဆိုလို့ရှိရင်ဒီမှာ3600ပေါ့နော်။ Okay discount က 5% ပေးတယ်ဆိုပါစို့5လို့ရေးပြီးတော့ enter လိုက်မယ်ဆိုလို့ရှိရင်ဒါ15300ပေါ့နော်။ပြီးဒီအောက်မှာဆိုလို့ရှိရင် tax rate ပေါ့အခွန်နှုန်းကဘယ်လောက်ပေးဆောင်ရမလဲပေါ့နော်။ဘယ်လောက်ရာခိုင်နှုန်းပေးဆောင်ရမလဲဆိုတာကိုဒီမှာရိုက်ထည့်လို့ရတယ်။ပြီးသွားရင်နောက်တစ်ချက်ကကြတော့ delivery fee ပေါ့နော်။ဒါကကြတော့ online ကနေမှာတာဖြစ်တဲ့အတွက်ဒါပိုကပေါ့နော်။ကုန်ပစ္စည်းပိုကဘယ်လောက်ပေါ့ advance ဆိုတာကြတော့ဒါ customer နေပြီးတော့မှကြိုပေးထားတာပေါ့နော်။ကြိုပေးထားတာရှိတယ်ဆိုလို့ကြိုပေးထားတာဘယ်လောက်ပေါ့ပြီးသွားပြီဆိုလို့ရှိရင်နောက်ဆုံးပေါ့နော် balance ကကြတော့ customer ဘယ်လောက်ပေးဆောင်ရမလဲဆိုတော့ amount ပေါ့နော်ဒါလေးတွေကိုတွက်ထားတယ်အဲ့တော့ဒီရှေ့မှာဆိုလို့ရှိရင် database ဆိုပြီးတော့ရှိတယ် database ထဲမှာဆိုလို့ရှိရင်ဒါ site မှာရှိနေတဲ့ကုန်ပစ္စည်းတွေရဲ့ကုန်နံပါတ်တွေဒီကုန်ပစ္စည်းရဲ့နာမည်တွေဈေးနှုန်းတွေပေါ့နော်ဒါတွေကိုဖြည့်ထားတယ်ပြီးသွားပြီဆိုလို့ရှိရင်ဒီ invite exercise ပေါ့နော်ဒီ sheet ကဒီပုံစံလေးအတိုင်းကို sheet 1မှာသွားဆွဲမှာပေါ့နော်အဲ့တော့ဒီမှာရှိနေတဲ့ picture လေးကိုကြည့်ပြီးတော့ဆွဲမယ်အဲ့တော့အရင်ဦးဆုံးဒီ Sunshine Online Shop ဆိုတဲ့စာကြောင်းလေးရေးမယ်အဲ့တော့ဒီစာကြောင်းလေးရေးတဲ့အခါမှာဆိုရင်ဒီဆဲခွက်တွေကိုအရင်ဦးဆုံးပေါင်းထားတယ်ပြီးတော့မှဒီစာကိုအလယ်ပို့ပြီးတော့ရေးထားတာပေါ့နော်ဒါကြောင့်မို့လို့ A1 ကနေပြီးတော့မှ G1 ထိပေါ့နော်ဒီဆဲခွက်လေးတွေမှတ်လိုက်မယ်ပြီးတော့ရင်ဒီ home ထက်ရဲ့ alignment group တွေကနေ match and center ပေါ့နော်ဒါလေးကိုတစ်ချက်နှိပ်ချလိုက်မယ်အဲဆိုရင်ဆဲခွက်တွေပေါင်းသွားပြီဆိုတော့စာရေးမှာပေါ့နော်Sunshine Online Shop ပေါ့နော်ပြီးရင် enter တစ်ချက်နှိပ်မယ်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ကြောင်းပေါ့နော် Cosmetic and Beauty Accessory ပေါ့နော်ခုနကအတိုင်းပဲဆဲခွက်တွေပေါင်းပါပေါ့နော် Match and Center နဲ့ပေါင်းလိုက်မယ်ပြီးတော့ရေးမှာပေါ့ Cosmetic and Beauty ACCESS ORIES ပေါ့နော်ပြီးတော့နောက်တစ်ကြောင်းကကြတော့ဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်တွေထည့်မယ်အဲ့တော့သူလည်းခုနကလိုပဲမှတ်ပြီးတော့ match and center ပေါ့နော်39 shit comma 39ပြီးတော့ enter ပေါ့နော်ပြီးလို့ရှိရင်ဒီအပေါ်မှာရှိတဲ့စာကြောင်းနှစ်ကြောင်းတခါတည်း font ပြောင်းခဲ့လဲရတယ်ဒါမှမဟုတ်နောက်ဆုံးမှာပဲအကုန်လုံးပြီးသွားတော့မှပဲသူတို့ရဲ့ font တွေကိုပြန်ချိန်လို့ရတာပေါ့နော် font ချိန်မယ်ဆိုလို့ရှိရင်တော့ဒီ font group ကနေပြီးတော့ဒီနားလေးကသွားချိန်ပေးအောင်မယ်ပြီးရင်ဒီဖုန်းနံပါတ်ရဲ့အရှိမရှိတဲ့ symbol လေးကိုနောက်မှထည့်မယ်နော်တခါတည်းတွဲထည့်မယ်ဆိုတော့ပြီးလို့ရှိရင်နောက်တစ်ကြောင်းကကြတော့ email ပေါ့နော် mention center email ထည့်မယ်ပြီးရင် enter ပေါ့နော်ပြီးပြီဆိုလို့ရှိရင်ဒါ sign လိပ်စာထည့်မယ်နော်အဲ့ဒါလေးမှတ်ပြီးတော့ match and center
အဲ့တော့အခုတခါတည်းဒီဖုန်းနံပါတ်ရဲ့အရှိမ symbol လေးတခါတည်းထည့်ထားလိုက်မယ်နော်အဲ့တော့ဒီ formula bar မှာရှိတဲ့39ရဲ့အရှိမခါစာချလိုက်မယ်ချပြီးလို့ရှိရင် insert tab တွေကိုသွားမယ် insert tab တွေကနေပြီးတော့မှနောက်ဆုံး symbol ဆိုတဲ့ group ထဲမှာရှိတဲ့ symbol ပေါ့နော်အဲ့လေးနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီပေါ် font နေရာမှာ webding ပေါ့နော်ဖုန်းရုပ်လေးက WEBDINGS webding ပေါ့နော်ဒါလေးရေးပြီးသွားပြီဆိုရင် enter တစ်ချက်နှိပ်မယ်အဲ့ဒီကနေပြီးတော့မှဖုန်းပုံလေးကိုသွားရှာမှာပေါ့နော်ဆိုရင်ဒီဖုန်းလေးပေါ့နော်ဒါလေးကိုတစ်ချက်ထောက်ပြီးတော့ရွေးပြီးတော့ insert ဆိုလို့ရှိရင်ဒါရပြီပေါ့နော်ဒါလေးကို close ထားလိုက်မယ်ပြီးသွားပြီဆိုလို့ရှိရင် email သွားထည့်မယ်နော်အဲ့တော့ဒီ email ထဲကိုသွားမယ်ဒီ formula bar မှာရှိတဲ့ email ပေါ့နော်ဒီ email ဆိုတဲ့စာရဲ့အရှိလေးမှာချထားလိုက်မယ်ပြီးသွားရင်ခုနကအတိုင်းပဲ symbol ထဲကိုဝင်ပြီးတော့ email ပုံစံလေးရကြတော့ winding ဆိုတဲ့ font ထဲမှာရှိတယ်နော်အဲ့တော့ WINGDINGS windings ပြီးသွားရင် enter တစ်ချက်နှိပ်လိုက်မယ်ပြီးသွားရင်အဲ့ဒီကနေပြီးတော့ email ပုံလေးသွားရွေးမယ်နော်ဒါလေးရွေးပြီးတော့ insert ပြီးရင်ဒီ symbol ဆိုတဲ့ dialog box လေးကို close ထားလိုက်မယ်okay ဒါဆိုလို့ရှိရင်ထည့်ပြီးသွားပြီเนาะပုံလေးနှစ်ခုထည့်ပြီးသွားပြီပေါ့ပြီးလို့ရှိရင်ဒီမှာ customer information ဆိုပြီးတော့ဒီစာလေးရေးမယ် row number 8မှာပေါ့เนาะအဲ့တော့ဒီ row number 8မှာဒါလေးရေးမယ် customer information ပေါ့เนาะအဲ့တော့ဒီစဲ3ခွက်ကိုမှတ်လိုက်မယ်ပြီးရင် home tab တွေကနေပြီးတော့ match and center ပြီးရင်တွားရေးမှာပေါ့เนาะ customer FORMATION information ပေါ့နော်ပြီးရင်ဒီစာလေးရကြတော့ဒီမှာဆိုရှင်ဘယ်ဘက်ခြံကိုကတ်နေတယ်ပေါ့နော်အဲ့တော့သူ align ပြန်ချိန်ပေးမယ်အဲ့တော့ align ချိန်ဖို့အတွက် home tab တွေကနေပြီးတော့ဒီ alignment group တွေကနေပြီးတော့မှဒီမှာ align left ဆိုတာရှိတယ်ပေါ့နော်ဒါလေးနဲ့ကတ်ထားလိုက်မယ်ပြီးရင်ဒီ C ဆဲခွက်လေးကိုနည်းနည်းလေးခြေထားမယ်C column လေးပေါ့နော် C column လေးကိုနည်းနည်းလေးခြေထားလိုက်မယ်ပြီးရင်ဒီ customer information ဆိုတဲ့ဒီနောက်မှာဆိုလို့ရှိရင်အယောင်လေးထည့်ထားတော့ပေါ့နော်အဲဒါကြောင့်မို့လို့ဒီ font group တွေကနေပြီးတော့ fake color ပေါ့နော်ဒါလေးကနေအယောင်လေးတစ်ယောင်ယူလိုက်မယ်ဒါလေးယူထားလိုက်မယ်နော်ပြီးသွားပြီဆိုလို့ရှိရင်အောက်မှာ name တို့ထည့်မှာပေါ့နော်အဲ name မှာဆိုလို့ရှိရင် A နဲ့ B နဲ့ပေါ့နော်နှစ်ကွက်ပေါ့ဒီ A9 နဲ့ B9 နဲ့နှစ်ကွက်ကိုပေါင်းပြီးတော့ဖြည့်ထားတယ်အဲ့တော့အဲ့နှစ်ကွက်ကို slap မှတ်မယ်ပြီးသွားရင် match and center ပေါ့နော်ပြီးအဲ့မှာ name ရေးမယ် name AA ပေါ့နော်ပြီး enter ပြီး address ကလည်းအဲ့ဒီအတိုင်းပဲအဲ့တော့မှတ်လိုက်မယ် match and center တွေကိုသွားမယ် address ပေါ့နော်ပြီးရင်နောက်တစ်ချက်ကကြတော့ phone number ပေါ့နော်အဲ့တော့ phone number လိုက်အတိုင်းပဲမှတ်လိုက်မယ် match and center လုပ်မယ် phone number ပြီးလို့ရှိရင်ဒီ name ရယ် address ရယ် phone number ရယ်ပေါ့နော်ဒီအကွက်ကကြတော့ဒီစာတွေကကြတော့ဘယ်ဘက်ခြံကိုကတ်နေတယ်အဲ့တော့ပထမ name ဆိုတဲ့အကွက်လေးကိုမှတ်ထားမယ်ပြီးရင်ကြော်မှတ်ချင်တာဖြစ်တဲ့အတွက် control key လေးကိုဖိမယ် address ကိုထပ်မှတ်မယ် phone number ကိုထပ်မှတ်မယ်ပြီးသွားပြီဆိုလို့ရှိရင်ဒီ alignment group ထဲကနေပြီးတော့မှ align left နဲ့ဘယ်ဘက်ခြံကိုကတ်လိုက်မယ်ပြီးရင်ဒီမှာဆိုလို့ရှိရင်အကွက်လေးကကျင်းနေတယ်အဲ့တော့ C column လေးကိုခြေထားမယ်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ချက်ကကြတော့ဒီမှာ invoice information ပေါ့နော်ပြီးရင်ဒီမှာရေးထားတဲ့စာတွေကလည်းအကုန်လုံးဘယ်ဘက်ခြံကိုကတ်နေတယ်အဲ့တော့ phone number မှာအခု39ကနေစတဲ့အခါမှာ39မပါခဲ့ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ Excel မှာသူကကိန်းကနန်းတွေရဲ့ဒီထိတ်ဆုံမှာ39ရှိတယ်ဆိုလို့ရှိရင်တန်ဖိုးမရှိဘူးလို့ယူဆပြီးတော့သူက auto ဖြတ်ပေးတာပေါ့နော်အဲ့ဒီတော့မို့လို့ဒီမှာ number group တွေက general တဲ့နေရာမှာ tag ဆိုပြီးတော့ရွေးမယ်ပြီးရင်ဒီရှေ့ကကြံခဲ့တဲ့39လေးကိုပြန်ထည့်မယ်နော်ပြီးသွားပြီဆိုရင် enter လိုက်မယ်အဲ့တော့ဒီမှာအဆက်လေးပေါ့နော်ဒါလေးကကြတော့ ignore error လေးနဲ့ပြန်ပြီးတော့ဖျောက်ပေးရမယ်နော် ignore error ပေါ့ okay ပြီးရင်ဒီဘက်ခြမ်းမှာ invoice information ပါမယ်သူကကြတော့ဒီ e column ကနေစမှာနော် EFG ပေါ့နော်အဲ့တော့3ခွက်
ဒီကွက်လေးပေါ့နော်အဲ့ဒါလေးကိုအရောင်တစ်ခါလေးကြိုဖြည့်လဲရတယ်စာရင်ရေးလဲရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် invoice information ပြီးရင်အောက်မှာဆိုလို့ရှိရင် order ID ပါမယ် order date ပါမှာပေါ့နော်သူလည်းခုနကလိုမျိုးပဲနှစ်ကွက်ပေါင်းပြီးတော့ match and center လောက်ထားတယ်ဒီနှစ်ကွက်ပေါင်းမယ် match and center ပေါ့နော်ပြီးရင်ဒီနှစ်ကွက်ကိုလည်းဘေးဘက်ခြံကိုကတ်ထားမယ်အဲ့တော့ align left ပေါ့နော်ကတ်ထားလိုက်ပြီ okay ပြီးတော့လို့ရှိရင်အောက်မှာဒီတန်းရေးမယ်နော် number တို့ code တို့ item description ပေါ့အဲ့ဒီတန်းရေးမယ် row number 15မှာအဲ့တော့ဒီမှာရေးမယ်quantity ပေါ့နော် QTY ပြီးတော့ရင် unit price ပြီးရင် total ပေါ့နော် enter ပြီးလို့ရှိရင်ဒီစာရဲ့အနောက်မှာလည်းအရောင်လေးထည့်မှာပေါ့နော်ဒီမှာဆိုလို့ရှိရင် unit price total ပေါ့ unit price မှာဆိုလို့ရှိရင် E နဲ့ F နဲ့နှစ် column ပေါင်းပြီးတော့ရေးထားတာပေါ့နော်အဲ့တော့ဒါလေးခဏဖြတ်မယ် unit price ကိုမှတ်မယ်နှစ်ကွက်ပေါင်းပြီးတော့ရေးထားတာ merchant center နဲ့ပေါင်းမယ်ပြီးတော့မှဒီ G column ထဲမှာ total ပေါ့နော်ပြီးရင်သူတို့ရဲ့နောက်ခန့် color တွေကိုဖြည့်မယ်အဲ့တော့ select မှတ်လိုက်မယ်မှတ်ပြီးသွားပြီဆိုလို့ရှိရင်ဒီခုနက fake color လေးသုံးပြီးတော့ဖြည့်ထားလိုက်မယ်ပြီးရင်ဒီအောက်ဘက်မှာဆိုလို့ရှိရင်ဒါဘောင်ပေါ့နော်ဘိုရာထည့်ထားတယ်အဲ့တော့ဘိုရာထည့်ဖို့အတွက်အရင်ဦးဆုံးဒီ font group ရဲ့ဒီဘိုရာထဲကိုသွားပြီးတော့မှအရင်ဆုံး line color တစ်ကြောင်တွေ့ရေးမယ်နော် line color ကနေပြီးတော့မှအရောင်လေးရွေးမယ်အပြာရောင်လေးဆိုတော့အပြာလေးထားလိုက်မယ်ပြီးသွားပြီဆိုလို့ရှိရင်ဒီဘိုရာထဲကိုပြန်ဝင်မယ်ဝင်ပြီးတော့မှဒီမှာဆိုလို့ရှိရင် mouse pointer လေးကခဲတဲ့ပုံစံလေးဖြစ်နေတယ်ပေါ့နော်အဲကြောင့်မို့လို့သူ့ကို no border ပေါ့နော် no border ကိုရွေးပြီးတော့ခဲတဲ့ပုံစံလေးပြန်ဖြောင်းမယ်ပြီးသွားပြီဆိုလို့ရှိရင်ဘောင်ခတ်ချင်တဲ့ဆဲကွက်တွေအကုန်လုံးမှတ်ပေါ့နော်ဒီမှာဆိုလို့ရှိရင် row number 16ကနေစပြီးတော့မှ28ထိပေါ့နော်အဲ့တော့16ကနေစမယ်28ထိကိုမှတ်လိုက်မယ်မှတ်ပြီးသွားပြီဆိုလို့ရှိရင်ဒီအကလုံးဒီမှတ်ပြီးသွားပြီဖြစ်တဲ့အတွက်ဒီ all border တို့ရေးမယ်နော်ဒီ font group တွေကနေပြီးတော့မှ all border ပေါ့ဒါလေးကိုနှိပ်ချလိုက်မယ်ဒါဆိုလို့ရှိရင်ဘောင်အပြာရောင်လေးရသွားပြီဆိုတော့ဒါနံပါတ်စဉ်တစ်ခုထည့်လိုက်မယ်တစ်ပေါ့နော်ပြီးသွားလို့ရှိရင် tab key တစ်ချက်နှိပ်မယ်ဒီမှာဆိုလို့ရှိရင်ကုတ် number တွေကကြတော့ drop down list လေးနဲ့ထည့်ထားတာပေါ့နော်အဲဒါကြောင့်မို့လို့ data validation တွေကနေပြီးတော့ drop down list နဲ့သွားထည့်မယ်နော်အဲဒါကြောင့်မို့လို့ဒီမှာ drop down list ထည့်မယ်ဆဲကွက်တွေအကုန်လုံးအရင်ဆုံးမှတ်ချလိုက်မယ်ပြီးသွားပြီဆိုလို့ရှိရင် data tab တွေကိုသွားမယ်အဲ့ထက်ကနေပြီးတော့မှ data tools group တွေက data validation ပေါ့နော်ဒါလေးကိုနှိပ်ချမယ်ပြီးတော့ရင်ဒီ allow ထဲမှာ list ဆိုတာလေးယူချလိုက်မယ်ပြီးရင်အောက်က sources ထဲမှာကြတော့တခုချင်းစီခေါ်မှာခံပြီးတော့ရိုက်လဲရတယ်ဒါမှမဟုတ်ဒီသွားပြီးတော့ရွေးလိုက်လဲရတယ်ပေါ့နော်အဲ့ဒီမှာကြတော့အများကြီးပဲဖြစ်တဲ့အတွက်ကြောင့်မလို့သွားရွေးမယ်အဲကြောင့်မို့ဒီမြားလေးတစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်အရှိကဒီ database ရှိထဲမှာရှိတဲ့ဒီကုတ်နံပါတ်တွေပေါ့နော်ဒါတွေအကုန်လုံးကိုမှတ်ချလိုက်မယ်မှတ်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာလေးကိုပြန်နှိပ်မယ်နှိပ်ပြီး okay ပေါ့ဒါဆိုလို့ရှိရင်ဒီဆဲကွက်တွေမှာဆိုလို့ရှိရင်အခုလိုမျိုး drop down list လေးဒါတခုရွေးချယ်လိုက်ရုံပဲပေါ့နော်အဲ့တော့နှိပ်လိုက်တာနဲ့ဒီ item ကို auto ယူမယ်အဲ့တော့ auto ခေါ်ဖို့အတွက်ဘာ function သုံးပေးရမလဲဆိုတော့ vlookup ကိုသုံးပေးရမယ်အဲ့တော့ညီမချင်းVLOOK UP vlookup ပေါ့နော် vlookup ကကြတော့ဒါသိပြီးတဲ့အတိုင်းပဲသူ့